1984ခုနှစ်မြန်မာနိုင်ငံတရားစီရင်တုံးစာမျက်နှာနံပါတ်86ဒေါ်စန်းရီနှင့်ဒေါ်ကြော့ကြော့ခိုင်ဤစီရင်တုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုမှစီစဉ်ဆောင်ရွက်ပြီးဦးစိုးအောင်မှဖတ်ကြားခြင်းဖြစ်ပါသည်တရားမှပရမအယူခံမှုဥက္ကဋ္ဌအဖြစ်ဦးတန့်စင်အဖွဲ့ဝင်များအဖြစ်ဦးလဘုံနှင့်ဦးတင်အောင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ဒေါ်စန်းရီနှင့်ဒေါ်ကြော့ကြော့ခိုင်မြန်မာတလေထုံးနှံဥပဒေအရပစ္စည်းခွဲဝေခြင်းလင်မယားကွာရှင်းပြီးမှသာခွဲဝေရမည်ဖြစ်ခြင်းဆုံးဖြတ်ချက်မြန်မာတလေထုံးနှံဥပဒေအရဆိုလျင်လင်မယားကွာရှင်းပြီးသည့်နောက်တွင်မှပစ္စည်းခွဲဝေပေးရန်အကြောင်းပေါ်ပေါက်မည်ဖြစ်ပေသည်လင်ယောက်ျားပိုင်ဆိုင်သည့်ပစ္စည်းအပေါ်မယားဖြစ်သူကအတူပိုင်ဆိုင်ခွင့်ရှိသည်ဖြစ်၍လင်မယားကွာရှင်းခြင်းမပြုရသေးမီပစ္စည်းခွဲဝေခြင်းပြုခဲ့သည့်တိုင်အောင်ပင်ရင်းပစ္စည်းခွဲဝေမှုသည်အပြည့်အဝအကျိုးတရားမှုရှိနိုင်မည်မဟုတ်ချေအယူခံတရားလိုအတွက်ဥက္ကံမြိုင်ဗဟုတရားယုံရှိနေအယူခံတရားပြန်အတွက်ဥညွတ်မြိုင်ဗဟုတရားယုံရှိနေမန္တလေးတိုင်းတရားယုံတရားမကြီးမှုအမှတ်63မြင်းဆောင်1980ကြောက်ပန်းောင်းတွင်အယူခံတရားပြန်ဒေါ်ကြော့ကြော့ခိုင်ကအယူခံတရားလိုဒေါ်စန်းဤအပေါ်ချက်ပလက်3ဌန်ကအမတ်ကကြီးမင်းဆောင်948ကိုမိမိတဦးတီးပိုင်ဆိုင်ကြောင်းမွဲဟကြီးညာပေးစီလိုမှုဆွဲဆိုရာအနိုင်ဒီဂရီရရှိခဲ့တဲ့ဖြင့်ဒေါ်စန်းရီကမကျေနပ်၍ဗဟုတရားယုံ၌ဤပရမအယူခံကိုတင်သွင်းသည်မူလာယုံတရားလိုဒေါ်ကြော့ကြော့ခိုင်ကမိမိသည်26ရက်17လ1988ခုနှစ်ရက်နေ့တွင်ကိုမောင်ဝင်းနှင့်လက်ထပ်ပြီးကြောက်ပန်းောင်းမြို့၌အတူတကွပေါင်းတင်းနေထိုင်ခဲ့ကြောင်း၄ရက်3လ1980ခုနှစ်ရက်နေ့တွင်ကိုမောင်ဝင်းသည်၎င်း၏ပထမဇနီးတရားပြန်ဒေါ်စန်းရီနှင့်တရားဝင်ကွာရှင်းကြောင်းစာချုပ်ကို6မြို့နယ်ဂွေးချိုကျေးရွာပြည်သူ့ကောင်စီလူကြီးများရှေ့မှောက်တွင်နှစ်ဦးသဘောတူလက်မှတ်ရေးထိုး၍ကွာရှင်းခဲ့ကြောင်းထို့နောက်ဒေါ်စန်းရီကကိုမောင်ဝင်းထံမှငွေ3တောင်းကျပ်ပေးအပ်သည်ကိုလက်ခံပြီး၎င်းအမည်နှင့်ရှိနေသည့်ချက်ပလက်3တန်ကားအမှတ်ကကြီးမင်းဆောင်948ကိုကိုမောင်ဝင်းအမည်သို့ပြောင်းလဲပေးရန်တဘောတူစာချုပ်များလက်မှတ်ရေးထိုးချုပ်ဆိုခဲ့ကြောင်း၂ရက်9လ1989ခုနှစ်ရက်နေ့ကကိုမောင်ဝင်းကအချင်းဖြစ်ကားကို၎င်းနှင့်ဒေါ်ကြော့ကြော့ခိုင်တို့နှစ်ဦးပိုင်ပစ္စည်းဖြစ်ကြောင်းကြေးရွာကောင်စီလူကြီးများရှိ၌လက်မှတ်ရေးထိုးခဲ့ကြောင်း30ရက်4လ1980ခုနှစ်ရက်နေ့တွင်ကိုမောင်ဝင်းကွယ်လွန်ပြီးနောက်တရားလိုကအချင်းဖြစ်ကားကိုမိမိတဦးတီးပိုင်အဖြစ်အမည်ပြောင်းရန်တပ်ဆိုင်ရာကုန်းလန်းတည်ယူပို့ဆောင်ရေးအဖွဲ့တို့လျှောက်ထားသောအခါတရားပြန်ဒေါ်စန်းရီကကန့်ကွက်လာသဖြင့်အမှုဆွဲဆိုရာအကြောင်းအရာစတင်ပေါ်ပေါက်ခဲ့ကြောင်းစတည်ဖြင့်အဆိုပြုကမိမိတဦးသည်ပိုင်ကားအဖြစ်ကြေညာပေးရန်ဤအမှုကိုဆွဲဆိုသည်တရားပြန်ဒေါ်စန်းရီကတရားလိုဒေါ်ကြော့ကြော့ခိုင်မှာကိုမောင်ဝင်း၏မယဉ်ငယ်သာဖြစ်ကြောင်းကိုမောင်ဝင်းစိတ်ချမ်းသာမှုအတွက်သာကွာရှင်းစာချုပ်ကိုချုပ်ဆိုပေးခဲ့ရခြင်းဖြစ်ကြောင်းလုံးဝကွာရှင်းပြတ်ဆဲခြင်းမရှိခဲ့ကြောင်းစာချုပ်ချုပ်ဆိုပြီးသည့်နောက်တွင်လည်းဆက်လက်ပေါင်းတင်းနေထိုင်ခဲ့သဖြင့်ထိုကွာရှင်းစာချုပ်မှာတရားမဝင်ကြောင်းမိမိမှာမယက်ကြီးဖြစ်ပြီးအချင်းဖြစ်ကားမှာလည်းမိမိအမိပေါက်နေသည်ဖြစ်၍မိမိသာပိုင်ဆိုင်သူဖြစ်ကြောင်းတရားလုံးနှင့်ကိုမောင်ဝင်းတို့နှစ်ဦးပိုင်ကားဖြစ်သည်ဆိုသည်မှာမှန်မှန်ကြောင်းစတည်ဖြင့်ထုချေသည်အဆိုအခြေများအရတိုင်းတရားရုံးကညှင်းချက်များထုံးနှုတ်ကြားနာပြီးနောက်တရားပြန်ဒေါ်စန်းရည်သည်အချင်းဖြစ်ကားနှင့်တပ်ဆိုင်သည့်ပိုင်ရေးပိုင်ခွင့်များကိုကိုမောင်ဝင်းအား၎င်းမကွယ်လွန်မီကပင်စာချုပ်စာတမ်းဖြင့်လွှဲပြောင်းပေးပြီဖြစ်ကြောင်းဒေါ်စန်းရီတီကိုမောင်ဝင်းနှင့်ကွာရှင်းစာချုပ်ချုပ်ဆိုပေးပြီသည့်နောက်ပိုင်းတွင်တရားဝင်ဆက်လက်ပေါင်းတင်းနေထိုင်သည်ဆိုတာမှန်မှန်ကြောင်းကောက်ယူဆုံးဖြတ်ကတရားလိုဆွဲဆိုသည့်အတိုင်းအနိုင်ဒီဂရီချမှတ်ခဲ့လေသည်အယူခံတရားလို၏အကျိုးဆောင်ကလင်မယားကွာရှင်းစာချုပ်တက်တီကန်ကကြီးကိုမချုပ်ဆိုမီကနှစ်ဦးပိုင်ကားအမှတ်ကကြီးမြင့်ဆောင်948ခွန်အားခွဲဝေကြောင်ဂရိစာချုပ်တက်တီကံကားငယ်ကိုချုပ်ဆိုခဲ့သည့်ဖြစ်၍ရင်းပစ္စည်းခွဲဝေသည့်ဂရိစာချုပ်မှာတရားမဝင်ပြက်ပြဲကြောင်းအဓိကလျှောက်ထားတင်ပြသည့်အမှုကိုလေ့လာသောအခါပစ္စည်းခွဲဝေကြောင်ဂရိစာချုပ်တက်တီကံကားငယ်ကို22ရက်6လ1989ခုနှစ်ရက်နေ့တွင်ချုပ်ဆိုခဲ့တော်လဲကိုမောင်ဝင်းနှင့်ဒေါ်စန်းရီတို့လင်မယားကွာရှင်းကြောင်ဂရိစာချုပ်ကိုမူ4ရက်3လ1980ခုနှစ်ရက်နေ့မှသာချုပ်ဆိုခဲ့ကြောင်းတွေ့ရသည့်ဖြင့်တက်တေကံကငယ်ဂရိစာချုပ်အရာပစ္စည်းခွဲဝေစဉ်အချိန်ကကိုမောင်ဝင်းနဲ့ဒေါ်စန်းရီတို့နှစ်ဦးမှာအချင်းလင်မယားအဖြစ်မှကွာရှင်းပြတ်ဆဲခြင်းမရှိသေးကြောင်းပေါ်ပေါက်သည်မြန်မာတလေထုံးနှံဥပဒေအရဆိုလျင်လင်မယားကွာရှင်းပြီးသည့်နောက်တွင်မှပစ္စည်းခွဲဝေပေးရန်အကြောင်းပေါ်ပေါက်မည်ဖြစ်ပေသည်လင်ယောက်ျားပိုင်ဆိုင်သည့်ပစ္စည်းအပေါ်
မရာဖြစ်သူကအတူပိုင်ဆိုင်ခွင့်ရှိသည့်ဖြစ်၍လင်မယားကွာရှင်ခြင်းမပြုရသေးမီပစ္စည်းခွဲဝေခြင်းပြုခဲ့သည့်တိုင်အောင်ပဲယင်းပစ္စည်းခွဲဝေမှုသည်အပြည့်အဝအကျိုးတရားမှုရှိနိုင်မည်မဟုတ်ချေဒုဖြစ်ရာ၂၂ရက်၆လ၁၉၇၉ခုနှစ်ယနေ့တွင်ကိုမောင်ဝင်းနှင့်ဒေါ်ဆန်းဤတို့ချုပ်ဆိုခဲ့သည့်တတ်တီကံကငယ်ကလေးစာချုပ်အရာလည်းအချင်းဖြစ်ကားသည့်ကိုမောင်ဝင်းတဦးသည်ပိုင်ပစ
ခိုင်တို့ချိုးဆိုသည့်တက်တေကန်ကာကြီးကတိစာချုပ်အရာလည်းအချင်းဖြစ်ကားသည်ကိုမောင်ဝင်းနှင့်ဒေါ်ကျော့ကျော့ခိုင်တို့နှစ်ဦးပိုင်ပစ္စည်းအဖြစ်တို့ပြောင်းလဲရောက်ရှိရန်အကြောင်းမရှိတော့ကြေ၄ရက်၃လ1980ခုနှစ်ရက်နေ့တွင်ကိုမောင်ဝင်းနှင့်ဒေါ်စန်းရီတို့သည်လင်မယားကွာရှင်ကြောင့်ချိုးဆိုခဲ့သည့်တက်တေကန်ကာကြီးကတိစာချုပ်တွင်လည်းအချင်းဖြစ်ကားနှင့်ဆက်လျင်း၍တစုံတရာဖော်ပြပါရှိခြင်းမရှိကြေဤအခြေအနေတွင်ဒေါ်ကျော့ကျော့ခိုင်ကထူကားကိုမိမိတဦးသည်ပိုင်အဖြစ်ကြီးညာပေးရန်ဆွဲဆိုသည့်ဤအမှုမှာလည်းအောင်မြင်ရန်အကြောင်းမရှိချေထို့ကြောင့်ဤအယူခံကိုခွင့်ပြု၍မန္တလေးတိုင်းတရားရုံး၏စီရင်ချက်နှင့်ဒီဂရီကိုပယ်ဖျက်ပြီးအယူခံတရားပြိုင်ဒေါ်ကျော့ကျော့ခိုင်ဆွဲဆိုသောအမှုကိုတရားရုံးအဆင့်ဆင့်ဇယိတ်နှင့်တကွပတ်လတ်လိုက်သည်ရှေ့နေကာကို80ကျပ်ဟုသတ်မှတ်သည်